Hello, my name is Lava. TK Traveling Blog ma pian le chu su lai ba de. Chano khu yau shi ni de phaya ga ro Chai Khit San Seri anao taung ba anao phat lan ma ti shi de. Shin ta Dharu Seri ro ne Chao Sa Seri ro mya ba phit ba de. ที่เชียงตามาที่เมียจีเอทำไมยังไม่พิมพ์มาสูรุ่งเช่นที่เชียงตามาที่เมียจีก็พยายามเปลี่ยนในบ้านสันนอมวิตาตนาโรตักเกเรในยานในสัชคุณเนมาที่หัวจวนในวีโรพยายามดัดดอมวีโรริโกตัดทงพิเศษที่หาดีบ้านเมียจีโกปูโจบุตรโกเป็นสองลำปีเร่มาที่เมียจีจะพาไปพิบาร์เร่ที่เชียงตามาที่ก็ใจกิสันสีโรเมียเกตุเดียเจียมเปียนเล่เปลี่ยนมุมแงเกเร่มาที่ยี่จะพาไปพิบาร์เร่ที่เรื่องมีการว่าพยายามดัดดอมวยโรนี่เช่นตามาที่จะอยู่อู่ที่วิถีปนาบีโรเตถาเรทารุจีโรมีอาชีพเพียบมาเลยฉะนั้นรูปธรรมะเช่นมาตัวเกเรจีโรเย่ที่จีโรก็รอยันจีโรนั้นสูงเพียบมาเลยถ้าก็รู้เจ้าหน้าหัวหน้าพิจารณาที่พยายามเตะเช่นนั้นตามที่มีจีบพิบาร์เลยที่เช่นนั้นที่มีก็ตาตนาเราดูเชื่อตัวตาตนาเราเปลี่ยนบ้าบุตัวกูส่วนนั้นแต่มันจะจู่จ้าเกเรมาที่มีจีบพิบาร์เลยยังงูมีอันนั้นมาเลยที่เช่นนั้นที่เป็นสองเกเรเด็ดดอมวยโรนี่เตะท่าได้สี่โรนี่มีเอาไม่ชิบาร์เลยที่เจ้าสาวจีโรมีเทมาก็ทุจริตในอะไรมีอะไรสิวะเลยที่ยูทูบโซลูชันเลยถ้าก็นับวิจารณ์สุดจีบเนาะที่พยายามส่งเสริมผู้ตัวกูสี่ยี่มีโรถ้าทุลุท่าเลยยูทูบเว็บพี่ป่าเลยพี่ว่าที่ยูทูบเก็บไปนามาก็ถ้าก็ซอจีวิจารณ์ยูทูบเว็บพี่ป่าเลยถ้าเลยสี่มันเนี่ยทุลุท่าเลยที่พยายามส่งเสริมผู้ตัวส่งเสริมเนี่ยทุลุท่าเลยยูทูบเว็บพี่ป่าเลยพี่ว่าที่พยายามมาเอาแท้ทุจริตจะคู่กันหรอที่เจ้าสาวเรียบเพียบไปที่เจ้าสาวเรียรอเจ้าสาววังกุ้งจะกุ้งจะชิบาร์เลย
ဒီကြောက်စာတွေက229တော့တိတ်ခပုတ်တွေကိုထုထားတဲ့ကြောက်စာတွေပဲဖြစ်ပါတယ်ပြီးတော့ဒီဖရာကြီးရဲ့တက်တန်းကနှစ်ပေါင်း150လောက်ရှိပါပြီဒီကြောက်စာတွေကလည်းနှစ်ပေါင်း150လောက်ရှိပြီလို့ခံမှန်းလို့ရပါတယ်ဒီဇေဒီတော်ထဲမှာရှိတဲ့ဒီငကယုံဖရားကလည်းဒီဇေဒီတော်မှာရှိတဲ့လူတွေပြောကြပုံအရတော့ဒီဇေဒီတော်တဲ့တဲ့ကရှိတာလို့သူတို့ကယူဆရတယ်လို့သူတို့ပြောပါတယ်။ဒါဆိုရင်ဒီငကယုံဒီငကယုံဖရားကလည်းနှစ်ပေါင်း100ကျော်လောက်ရှိတဲ့ငကယုံဖရားပဲဖြစ်ပါတယ်။ပြီးတော့ဒီဇေဒီတော်ရဲ့တဲထားပုံတွေကတခြားဇေဒီတော်ရဲ့တဲထားပုံတွေနဲ့မတူဘဲနဲ့ထူးခြားတဲ့ပုံစံတွေရှိပါတယ်။ဒီမှာဆိုလို့ရှိရင်လေလှေကားလေးနဲ့တက်သွားလို့ရတယ်ပြီးတော့ဒီလှေကားလက်ရန်တွေကလည်းမိချောင်းရဲ့ပုံစံမျိုးလက်ရန်တွေရှိတယ်နောက်ပြီးတော့ဒီမှာကလည်းရုပ်ထုတွေနောက်ပြီးတော့ဒီရက်ခကြီးတွေရုပ်ထုတွေနဲ့စီမံထားတာကလည်းဒါတခြားစီတော်တွေနဲ့မတူတဲ့အထူးခြားချက်ပဲဖြစ်ပါတယ်ဒီဟာကတော့အမေမေကုဝင်ရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီအမေမေကုဝင်ရဲ့ဒီရုပ်ထုကဒီဖျားဆပြီးတော့တဲတဲကရှိခဲ့တဲ့ရုပ်ထုဆိုပြီးတော့ပြောကြတယ်ဒါဆိုလို့ရှိရင်ဒီရုပ်ထုကလည်းနှစ်ပေါင်း100ကျော်ကျော်လောက်ရှိတဲ့ရုပ်ထုပဲဖြစ်ပါတယ်ဒါကတော့ဟိန္ဒူဘာသာဝင်တွေထွတ်မြတ်ထားပြီးကိုးကွယ်တဲ့လက်ချမီးမေတော်ရဲ့ရုပ်ထုပဲဖြစ်ပါတယ်။ဒီလက်ချမီးမေတော်ကတော့စီဝါလက်လာပါတွေဒုတက်ကောင်းမွန်မှုတော့ကိုဒီလက်ချမီးမေတော်မှာဆူတောင်းကြရတယ်ဆိုပြီးဟိန္ဒူဘာသာဝင်တွေယုံကြည်စွာကိုးကွယ်ကြတဲ့လက်ချမီးမေတော်ပဲဖြစ်ပါတယ်။ဒါကတော့ဇီရီတော်ထဲမှာရှိတဲ့ဇောကြီးနှစ်ပါးကဇီရီကိုတင်ဆောင်လာတဲ့ရွှေလီပုံစံကိုထုတ်လုပ်ထားတာပဲဖြစ်ပါတယ်။ပြီးတော့ဒီဇီရီတော်ရဲ့ပတ်ချလဲမှာကျွန်တော်ခုနကပြောခဲ့သလိုမျိုး229တွဲသောတိတ်ခပုတ်တွေ229သောတိတ်ခပုတ်တွေကိုဟိုဒါထုတ်လုပ်ထားတဲ့ကြောက်စာတော်တွေပဲဖြစ်ပါတယ်။ဒီကြောက်စာတွေကဒီဇီရီတော်ရဲ့ပတ်ချလဲမှာပတ်ချလဲမှာဒီကြောက်စာတွေကိုထားထားတာပဲဖြစ်ပါတယ်။ဒါကတော့ရှင်ရတကြောက်စာစီတော်ထဲမှာရှိတဲ့ဝိဇ္ဇာတွေရဲ့တဏ္ဍံပဲဖြစ်ပါတယ်။ဒီတဏ္ဍံမှာတော့ဝိဇ္ဇာတွေထွက်ရပေါ့ပုံကိုယ်တွေအစုံလည်းရှိပါတယ်။ဒီမှာဒိဋ္ဌံပရိစိတ်တာတို့တရားထိုင်တာတို့လည်းဒီမှာလုပ်လို့ရပါတယ်။အယံကိုစိတ်ငြိမ်တဲ့နေရာလေးလည်းဖြစ်ပါတယ်။ဒါဇီရီတော်ထဲမှာရှိတဲ့ရှင်သီရိရဲ့စံကြောင်းတော်ပဲဖြစ်ပါတယ်ဒါတော့ရှင်ရတဇီရီတော်ထဲမှာရှိတဲ့ရှင်ဥမဂုတ္တရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒါကတော့ယဟန္တာနှစ်ပါးရဲ့နန်းဆောင်ပဲဖြစ်ပါတယ်
ဒါကတော့ဗောရီညောင်မင်းပဲဖြစ်ပါတယ်ဒီညောင်မင်းကဒီမှာကတော့ညောင်ပလင်ပုံစံမျိုးဖြစ်နေပါညောင်ပလင်ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ဒီမှာဖရာရဲ့စင်တူတော်ကဖရာရဲ့ပလင်ရောဒီပေါ်မှာပြန်ပြီးတော့ငုံပြီးတော့လှုပ်ပေးထားတာပဲဖြစ်ပါတယ်ပြီးတော့ဒီညောင်မင်းမှာနောက်ထပ်ထူးခြားတာတစ်ခုပြခြင်းပါတယ်ကျွန်တော်နဲ့လိုက်ခဲ့လိုက်ပါနော်ဒါကတော့ဒီညောင်မင်းရဲ့ဒီအပေါ်မှာဒီမျက်လုံးပုံစံမျိုးဖြစ်နေတဲ့ဟာလေးတစ်ခုရှိပါတယ်ဒါကတော့ညောင်မျက်စိဆိုပြီးတော့ဒီမှာကတော့အားလုံးခေါ်ကြပါတယ်ဒါကတော့ဒီညောင်မင်းရဲ့ထူးခြားတဲ့ဟာလေးတစ်ခုပါပဲဒါကတော့ကြောက်စာတွေပဲဖြစ်ပါတယ်ဒီကြောက်စာတွေကဒီဖရာရဲ့ပတ်ချလဲမှာလဲဒီကြောက်စာတွေရှိပါတယ်ပြီးရင်ဒီဘက်မှာလဲကြောက်စာတွေဒီဘက်မှာလဲကြောက်စာတွေကြောက်စာအချက်ပေါင်းဒီဖရာတစုလုံးမှာ69ချက်ရှိပါတယ်ဒီဘက်ဘေးဒီဘက်ဘေးကိုကြည့်လိုက်ရင်ဟိုဘက်ဒီဘက်ကြောက်စာတွေ ਨੇ တကယ်ဟိုဟိုတက်လဲတက်ပယ်ပါတယ်လက်ရာတွေကအစားဒါရှေးဟောင်းလက်ရာတွေပါနှစ်ပေါင်း100လဲကြော်ပြီးဖြစ်တဲ့လက်ရာတွေပဲဖြစ်ပါတယ ဒါကတော့ဇီရီတော်ထဲမှာရှိတဲ့လင်းလုံးမင်းပဲဖြစ်ပါတယ်ဒီလင်းလုံးမင်းအနေနဲ့ရှားပါတဲ့အပင်ထဲမှာပါပါတယ်ခုကျွန်တော်တို့ဒီဘလော့ရိုက်နေတဲ့အချိန်တည်းမှာမိုးကရွာလိုက်နေပူလိုက်နေတော့အချိန်ကတော်တော်ကြီးကိုခက်ခဲခဲခဲဖြစ်နေပါတယ်ဒါကတော့နဂါမေရော ਨੇ နဂါမေရော ရဲ့ဒါနတ်နမ်းပဲဖြစ်ပါတယ်ဒါနမ်းပဲဖြစ်ပါတယ်ဒီဒီဇောင်းကတော့ဇီရော ရဲ့အရှိတဲ့မှာရှိတဲ့အာယုံကံဒီဇောင်းမဖြစ်ပါတယ်ဒီဇီရော ကလည်းဖရာရဲ့တတ်တော်တွေ ਨੇ ရှင်ရဲ့တရဲ့အယိုးအိုးကိုထာပနာထည့်ထားတဲ့ဇီရော ရဲ့အရှိတဲ့မှာရှိရတဲ့ဇောင်းပဲဖြစ်ပါတယ်ဒီဒီဇောင်းကြီးကလည်းရှေးဟောင်းဒီဇောင်းဖြစ်တယ်ပြီးတော့ဒီဒီဇောင်းမှာကအဲဝါရွင်းကာလာတွေမှာဆိုလို့ရှိရင်ဥပုံနေတွေမှာဒီမှာတီလာပေးတရားတွေပါတယ်ဒီမှာချီးမြှင့်တဲ့ဒီဇောင်းပဲဖြစ်ပါတယ်ဒါကတော့ဇီရီတော်ထဲမှာရှိတဲ့အဘဘိုးမင်းကောင်ရဲ့ရုပ်ထုပဲဖြစ်ပါတယ်ဒီရုပ်ထုအဘဘိုးမင်းကောင်ရုပ်ထုအောက်မှာဆင်ဖြူတော်ပုံကိုထုလုပ်ထားတာပဲဖြစ်ပါတယ်ဒါကတော့
ဒီဇီရီတော်ထဲမှာရှိတဲ့အင်းတွေစမတွေနဲ့စီစဉ်ထားတဲ့ဇီရီတော်ပဲဖြစ်ပါတယ်ဒီဇီရီတော်ရဲ့နာမည်ကတော့နေမိန်ဒရဇီရီတော်ပဲဖြစ်ပါတယ်ရှင်ရသဇေဒီတော်နဲ့ကျောက်စာတော်ဇေဒီတော်ရဲ့ဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့နောက်ဖျားဘလော့တွေမှာလည်းကျွန်တော်တို့ဆက်လက်ပြီးတော့ဆုံးတွေ့ကြမယ်เนาะပြီးတော့ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်အားလုံးပဲနှုတ်ဆက်ခဲ့ပါတယ်